ဘုံတို့ပြည်သူတွေကတော်တဲ့သူကိုအစိုးရအဖြစ်အသိမှတ်ပြုရမှာလေတော်တဲ့သူကိုမြန်မာနိုင်ငံရဲ့စစ်တပ်အဖြစ်အသိမှတ်ပြုရမှာလေတော်တဲ့သူကိုချီးကျူးရမှာလေတော်တဲ့သူကိုဘွယ်တူးဂုံတူးတွေလက်ခုပ်ဩဝါဒတွေပေးပြီးမြှောက်ဆားရမှာလေအဲ့တော့ဒီကနေ့တော်လန်ရေးကြီးရဲ့တက်ဦးဟာတစ်တုံညာနှစ်ခုပဲတော်လန်ရေးရဲ့တက်ဦးဟာတစ်တုံညာနှစ်ခုကိုပေါ်ဆောင်တဲ့မြောက်ဝိုင်းမဟာမိတ်တွေတော်လန်ရေးရဲ့အစိုးရတစ်တုံညာနှစ်ခုကိုပေါ်ဆောင်တဲ့တိုင်းသားလက်နက်ကိုင်ခေါင်းဆောင်နေပဲဟုတ်တယ်နော်ဟုတ်တယ်နော်ဟုတ်တယ်နော်စဉ်းစားကြည့်နော်ဟုတ်တယ်နော်စဉ်းစားကြည့်နော်ဖပုံတို့က LD ကိုပဲဖြစ်ဖြစ် UNG ဆိုရကိုပဲဖြစ် CIA ပဲအားကိုးတယ်ဘာကြောင့်အားကိုးလဲຫນွေဥတော်လည်းပြီးကျင်လို့အားကိုးတာနော်အားကိုးတယ်ဆိုတာຫນွေဥတော်လည်းပြီးကျင်လို့အားကိုးတာPDF တွေကိုအားကိုးတယ်ဘာကြောင့်အားကိုးတယ်ຫນွေဦးတော်လည်းရေးကြီးပြီးကျင်လို့အားကိုးတာအဲ့တော့ပြီးကျင်လို့အားကိုးတယ်ဆိုရင်ပြီးအောင်တိုက်ပေးတဲ့သူတွေကိုဖုံးဖုံးတို့အတိမတ်မပြုတ်အောင်လားနော်ဖုံးဖုံးပြောတော်တာလေးတွေရှင်းရှင်းလေးနေနော်ຫນွေဦးတော်လည်းရေးကြီးကိုပြီးကျင်လို့အားကိုးတာအဲ့တော့ပြီးအောင်တိုက်ပေးတဲ့ပြီးအောင်ဥဆောင်ပေးနေတဲ့သူတွေကိုဖုံးဖုံးတို့ကမချင်းမြောက်သိမ့်ဘူးလားမထောက်ခံသိမ့်ဘူးလားနေရာမပေးသိမ့်ဘူးလားမပြောက်စားတင်ဘူးလားလက်ခုပ်ဩဘာတီးပြီးတော့မချီးကျိုးတင်ဘူးလားမြန်မာနိုင်ငံရဲ့အစိုးရအဖြစ်အတိမတ်မပြုတ်နိုင်ဘူးလားမြန်မာနိုင်ငံရဲ့တက်မတော်ကြီးအဖြစ်အတိမတ်မပြုတ်နိုင်ဘူးလားဖုံဖုံတို့အာကိုရာတီအဖွဲ့ကြီးကိုအာကိုရာမဟုတ်ဘူးနာမည်ကိုအာကိုရာမဟုတ်ဘူးလူပုဂ္ဂိုလ်ကိုအာကိုရာမဟုတ်ဘူးမြန်မာနိုင်ငံကိုဥဆောင်ပြီးလွတ်လပ်ရေးရအောင်တိုက်ပေးမဲ့ဘယ်တက်မတော်ကိုမစိုးဘသူကိုမစိုးဖုံဖုံတို့ကအားကိုးတာတိုင်းပြည်အတွက်အနာဂတ်အတွက်ကောင်းအောင်လုပ်ပေးမယ်ဘသူကိုမစိုးဖုံဖုံတို့ကအစိုးရအဖြစ်အတိမတ်ပြုလို့ရတယ်မင်းအောင်လိုက်ကိုအတိမတ်မပြုရတာကစစ်တပ်မဟုတ်လို့အတိမတ်မပြုရပါဘူးမင်းအောင်လိုက်ဂျုံမာရိုင်းဆိုင်အောက်တန်းကျကောက်ကျစ်လုံးလို့အတိမတ်မပြုရတာမင်းအောင်လိုက်ကောင်းကြည့်ပါလားအစိုးရပြည့်အတိမတ်ပြုတ်မှာပေါ့မကောင်းလို့မပြုတ်တာရှင်းရှင်းလင်းလင်းအဲ့တော့တစ်တုံညာနှစ်ကွန်စစ်စင်ရေးကြီးကိုဥဆောင်နေတဲ့စစ်တပ်တွေအဖွဲ့အစည်းတွေဟာဘုန်းတို့ပြည်သူတွေရဲ့ကျေးဇူးရှင်တွေပဲသူတို့ပြည်သူတွေစီကဘာမှအလို့မခံဘူးအလို့မခံဘူးရခိုင်ဘာဖန်ရေးစင်မှမလို့ဘာပရောချက်မှမလို့ဘာထီမှမရဘူးဘာဘာမှမဖွဲ့ဘူးနော်အခုရှမ်းပြည်နယ်မြောက်ပိုင်းတစ်တုံညာနှစ်ကိုစစ်စင်ရေးကြီးလေလုတ်သွားတယ်မြောက်ပိုင်းမှာမဟုတ်ဘူးဘာဘာမှမဖွဲ့ဘူးဘာထီမှမရဘူးဘာပရောဂျက်မှမလုပ်ဘူးဘာဖန်ရီးစင်မှမလုပ်ဘူးဘာအလူမှမခံဘူးဒါပေမဲ့တိုင်းပြည်အတွက်တိုက်ပေးတယ်နိုင်ငံအတွက်တိုက်ပေးတယ်ပြည်သူတွေအတွက်တိုက်ပေးတယ်အဲ့တော့သူတို့ကိုမချီးကျူးသင့်ဘူးလားစဉ်းစားကြည့်သူတို့ကိုအာမကိုထိုက်ဘူးလားသူတို့ကိုနေရာမပေးသင့်ဘူးလားနော်သူတို့လောက်ကောင်းတဲ့သူရှိပါဦးမလားမြန်မာနိုင်ငံမှာသူတို့လောက်အာကိုတဲ့အာကိုထိုက်သူတို့လောက်ချီကျူးသည့်ချီကျူးထိုက်သူတို့လောက်ရိုးသားဖြောက်မှတ်တဲ့သူရှိပါဦးမလားဒီတော်လိုင်းကြီးကမရှိဘူးဒီတော်လိုင်းကြီးမှာအစိုးရဖြစ်ချင်တဲ့သူတွေအများကြီးရှိတယ်တက်မတော်ထီထောင်တဲ့သူတွေအများကြီးရှိတယ်ဒါပေမဲ့မြောက်ပိုင်းမဟာမိတ်တွေလောက်တိုင်းပြည်ပေါ်ကောင်းတဲ့သူမြောက်ပိုင်းမှာမိတ်တွေလောက်တော်လန်ရေးကြီးကိုဥဆောင်နိုင်တဲ့သူရှိလားမရှိဘူးအဲ့တော့မြောက်ပိုင်းမှာမိတ်တွေကိုဖုံးဖုံးတို့ကအစိုးရဖြစ်အတိမတ်ပြုရပါလိမြောက်ပိုင်းမှာမိတ်တွေကိုတက်မတော်အဖြစ်အတိမတ်ပြုရပါလိချီးကျူးရပါလိဂုံယူရပါလိဝမ်းမြောက်ရပါလိအားကိုးရပါလိဟုတ်တယ်မလားဖုံးတို့ပြည်သူဆဲเสียရှိရင်ဖုံးလို့ပြည်သူတွေဆဲခက်ရဲသေးတာပဲကဲ့ရွတ်เสียရှိရင်ဖုံးလို့ပြည်သူတွေကဲ့ရွတ်ခက်ရဲသေးတာပဲအော်ချီးမွားเสียရှိတော့ဘာလို့မချီးမွားရဲကြတာလဲကဲအဲ့တော့မြောက်ပိုင်းမှာမိတ်တူကိုရိုးရဲရဲကြီးအစိုးရဖြစ်တိမှတ်ပြုတ်လိုက်စမ်းပါရဲရဲကြီးအားကိုးပြစ်လိုက်စမ်းပါရဲရဲကြီးတိုင်းပြည်ရဲ့တက်ဦးတိုင်းပြည်ရဲ့တက်မတော်အဖြစ်အားကိုးပြစ်လိုက်စမ်းပါဘောတော့အားကိုးလိုက်ပြီဗျာဘဝကဒီကနေ့ကစပြီးတော့တ
တက်တုံညာနှစ်ခုဥဆောင်တယ်မြောက်ပိုင်းမှာပြီလို့အစိုးရဖြစ်တိမဲ့ပြလိုက်ပြီတမ်မတော်ဖြစ်တိမဲ့ပြလိုက်ပြီနွေဦးတော်လန်ရေးကြီးကိုအဆုံးသက်တိုက်ပွဲဖြစ်မာမမမတ်ရှေ့ကနေလမ်းပြပြီးမဲ့မီးရှူပန်းနိုင်ကြီးအဖြစ်အားကိုးလိုက်ပြီဗျာဘာဖြစ်လို့လဲဖဖို့လို့မျော်လင့်နေတာဒီဒါမျိုးအစိုးရဒါမျိုးတက်မတော်နော်အဘိုးတို့ဒီနေ့လိုချင်တာကခေါင်းဆောင်ကိုလိုချင်တာမဟုတ်အဖွဲ့အစည်းကိုလိုချင်တာမဟုတ်ဘူးပုပ်ကိုဆွဲတယ်လိုချင်တာမဟုတ်ပါတီဆွဲတယ်လိုချင်တာမဟုတ်အဖွဲ့အစည်းဆွဲတယ်လိုချင်တာမဟုတ်အဲ့ဓာတွေကຫນွေဦးတော်လိုင်းကြီးနဲ့ဘာမှမဆိုင်ဘူးຫນွေဦးတော်လိုင်းကြီးမှာချီကုံတော့လောက်တော့အသုံးမဝင်ဘူးအဲ့ဓာတွေကနော်ချီပါပြီးရင်ချီကုံဖို့အတွက်ဒုတ်လိုက်ရှာရတယ်လीအဲ့တော့ချီကုံတော့ကချီပါရင်အသုံးဝင်တယ်လို့ပဲအခုຫນွေဦးတော်လိုင်းကြီးမှာအတုံးဝင်တာကပုပ်ကိုလည်းမဟုတ်အဖွဲ့စည်းလည်းမဟုတ်ဘယ်သူမှမဟုတ်ຫນွေဦးတော်လိုင်းကြီးကိုနိုင်အောင်တိုက်ပေးမဲ့သူပဲလိုတာຫນွေဦးတော်လိုင်းကြီးကိုနိုင်အောင်တိုက်ပေးမဲ့သူပဲအတုံးဝင်တာအဲကြောင့်ຫນွေဦးတော်လိုင်းကြီးကိုနိုင်အောင်တိုက်ပေးတဲ့ဘယ်သူမဆိုအစိုးရဖြစ်တဲ့အစိုးရဖြစ်တိုက်တဲ့အာကိုတဲ့အာကိုတိုက်တဲ့ချီကျူးတဲ့ချီကျူးတိုက်နေရာပေးတဲ့နေရာရထိုက်တယ်သူတို့တည်တာဒီຫນွေဦးတော်လိုင်းရဲ့အသာဆုံးအမျက်ဆုံးပဲသူတို့ကလွှဲရင်ຫນွေဦးတော်လိုင်းမှာတခြားလိုက်မချနိုင်မရှိဘူးအားလုံးကຫນွေဦးတော်လိုင်းကြီးကိုအခုချိန်ထိမြောက်ပိုင်းမဟာမိတ်တွေလောက်ဘသူမှတဲတဲကွဲကွဲမဦးဆောင်နိုင်ဘူးဒါကြောင့်မြောက်ပိုင်းမဟာမိတ်ဒီကနေ့ပေါ်လာတာဒီຫນွေဦးတော်လိုင်းကြီးကိုအဆုံးသတ်ပေးဖို့ပေါ်လာတာဒုတိယဘူကျော်အောင်ဆန်းပဲမြန်မာနိုင်ငံမှာအင်္ဂလိပ်လက်ကနေသူ့ကျွန်ဘောကရောက်အောင်လုပ်ပေးတာဘူကျော်အောင်ဆန်းမြန်မာနိုင်ငံမှာဂျပန်အောက်ကနေပြီးတော့လွတ်လပ်ရေးအောင်လုပ်ပေးတာဒီဘူကျော်အောင်ဆန်းဒါကြောင့်စစ်တပ်စစ်ဖက်နယ်အောက်ကနေသူ့ကျွန်ဘောကနေလွတ်မြောက်ဖို့အတွက်လုပ်ပေးတာဒီဒုတိယဘူကျော်အောင်ဆန်းကဘယ်သူလဲဆိုမြောက်ပိုင်းမှာပဲယောက်ပိုင်းမာမိတ်လို့ပြောရင်ဘယ်သူတွေလဲယောက်ပိုင်းမာမိတ်လို့ပြောရင်ဘယ်သူတွေလဲ KIA TNLE MNDAA AA SSPB RCS Myra ဝသူတို့တွေပဲအဲကြောင့်သူတို့တွေဒီကနေ့အပြစ်ခတ်ရဲစဲကြငါတို့အချင်းချင်းမတိုက်တော့ဘူးကွာတဲ့ငါတို့အချင်းချင်းတိုက်လို့ရှိရင်ရဟန်းသူအားရုံပဲရှိတယ်နှစ်ပေါင်း80ကျော်ငါတို့တင်းရင်အချင်းချင်းတိုက်ခဲ့ကြပြီနှစ်ပေါင်း80ကျော်ငါတို့ရှမ်းနေအချင်းချင်းတိုက်ခဲ့ကြပြီနှစ်ပေါင်း80ကျော်ငါတို့ရခိုင်နေအချင်းချင်းတိုက်ခဲ့ကြတော်ကြတော့ဒီနေ့ငါတို့အချင်းချင်းတိုက်တာဒီနေ့ရတန်းကရက်ပလိုက်တော့ဒီနေ့ကစပြီးငါတို့အချင်းချင်းတိုက်တာဒီအကုန်လုံးရက်ဆဲပြီးတော့ဘုံရန်သူကိုတိုက်မယ်ဘုံရန်သူကိုတိုက်ဖို့အတွက်ပြည်သူလူထုကလိုလားတောင်းတနေကြပြီဘုံရန်သူကိုတိုက်ဖို့အတွက်ပြည်သူကလူလာတောင်းတနေကြပြီ။ဒါကြောင့်ငါတို့ဘုံရန်သူကိုတိုက်မယ်။ဘလောက်ကောင်းလဲဗျာ။ဒါကြောင့်ဒီနေ့အတွက်အကောင်းဆုံးသတင်းဆိုတာတိုင်းရင်သားလက်နက်ကိုင်ညီညွတ်ကုန်ကြပြီ။ကပ္ပရန်သူတွေညီညွတ်ကုန်ကြပြီ။အဲ့ဒါအကောင်းဆုံးသတင်းမဟုတ်ဘူးလားဗျာ။ဘုံကြောင့်ဆက်အင်္ဂလိပ်ကိုတိုက်ခဲ့တာဒီအဲ့ဒီညီညွတ်ချင်းနဲ့တိုက်ခဲ့တာ။ဘုံကြောင့်ဆက်ဂျပန်ကိုတိုက်ခဲ့တာဒီအဲ့ဒီညီညွတ်ချင်းနဲ့တိုက်ခဲ့တာဒီကနေ့ဘုံဘုံတို့အာနာရှင်ပြည်သူတွေရန်သူတော်ကြီးဖြစ်တဲ့မဲအောင်လိုင်းကိုတိုက်ဖို့ဆိုရင်ညီညွတ်ယုံမှတပါတခြားမရဘူးညီညွတ်ယုံမှတပါတခြားမရဒါကြောင့်စုဆိုတဲ့သူဖြည်တာဒီဘုံဘုံနဲ့တစ်ခက်တည်းကြတယ်ဒီကနေ့ကပ္ပရန်သူကြီးဖြစ်တဲ့ရှမ်းတိုင်းရင်သာလက်နက်ကိုင်နှစ်ဖွဲ့ RCS နဲ့ SSPB အပြစ်ခတ်ရက်စဲပြီးညီညွတ်ရေးကိုဖော်ဆောင်တာဒီຫນွေဦးတော်လိုင်းပြီးမဲ့တကယ်ကိုတရင်ကောင်းကြီးတစ်ခုဖြစ်တယ်တကယ်တိုင်းပြည်အတွက်တရင်ကောင်းကြီးတစ်ခုဖြစ်တယ်တကယ်တိုင်းပြည်ရဲ့အနာဂတ်အတွက်တရင်ကောင်းကြီးဖြစ်တယ်ရှမ်းအချင်းချင်းကမညီညွတ်ဖဲနဲ့ဗမာကလာပြီးဖင်ချနေတာနော်ဒါဖုံးဖုံးကရိုင်းရိုင်းဆန်းဆန်းပြောတာဘိုးကျော်အောင်ဆန်းလိုပဲဘိုးကျော်အောင်ဆန်းပြောရိုင်းရိုင်းပြောမှဗမာလူမျိုးကနားလေတာရိုင်းရိုင်းပြောမှာဗမာလူမျိုးအဲ့တော့ရှမ်းအချင်းချင်းကမှရံဖြစ်နေဗမာလူမျိုးကဖင်လာချ
ကစင်းစားကြည့်လေရှားအချင်းချင်းကမှရံဖြစ်နေအဲ့တော့ရှားအချင်းချင်းရံဖြစ်တာတော်ပြီတရင်အချင်းချင်းရံဖြစ်တာတော်ပြီရခိုင်အချင်းချင်းရံဖြစ်တာတော်အဲ့တော့ခင်ဗျားတို့တတိရှိညင်ညူရဲလားခင်ဗျားတို့တတိရှိညင်ညူရဲလားညင်ညွရင်တော်လန်ကြီးပြီးပြီခင်ဗျားတို့တတိရှိရင်စီလုံးရဲလားစီလုံးရဲရင်တော်လန်ကြီးပြီးပြီခင်ဗျားတို့တတိရှိရင်ချစ်ရဲလားချစ်ရဲရင်တော်လန်ကြီးပြီးပြီအဲ့တော့ဖုံဖုံတို့ပြည်သူတွေကတိုင်းရင်းသားလက်နက်ကင်တွေကိုဒီကနေ့လက်ညိုးငေါင်းငေါင်းထိုးပြီးမေးလိုက်စမ်းပါတုံကုန်ပဲမေးလိုက်ပုံမေးခင်ဗျားတို့တတိရှိရင်ညင်ညူရဲလားခင်ဗျားတို့တတိရှိရင်စီလုံးရဲလားခင်ဗျားတို့တတိရှိရင်ချစ်ရဲလားဒါဆိုရင်တော်လိုင်းပြီးပြီဗျခင်ဗျားတို့ကိရင်အချင်းချင်းကမှမညင်ညွတ်တာဘာမှကဖင်လာချတာခံမောဗျခင်ဗျားတို့ချမ်းချင်းချင်းရမှာမငင်းရတာခင်ဗျားတို့ရက်ခိုင်ချင်းချင်းမှာမငင်းရတာဒါကြောင့်နေဝင်းတို့သောမောင်တို့ခင်ညွန့်တို့တန်းချွေတို့တိမ့်စိန်တို့မဲအောင်လိုက်တို့ကတပေါင်း90ဆိုတိုင်းသားလက်လက်ကန်ဖြင်းချနေတာပေါ့